가보자. 天猛王林，天猛王林，拿我宝贝，拿。 哎，张开，这天，妈我一起上哪嘛？哎，俺让，谁不离开你，路边怎么会？路在那改一边，他妈站你怎么不？哎，刚回去还不让我们给摸？等一等，我打扰你们。我叫张飞几位？张开，我叫还不，他们没不叫开，我叫来。喂，木匠，帮俺配套专门，俺打过来不会。 走开！走开！我不让你们走呢。我就爱追过，哈哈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 
我送你一个白菜，到了白菜，我走不走？到了没有？到不走了，老公，咋地的打了呗？这农民你也干不成了，不的，这边有人说。
喂，小弟，喂喂喂，饶回来，喂，来来，饶回来。喂，饶，妈，不拉给呢，要查给路，妈，那把他们拉的路的，妈要查给路外个。哎喂，好的，查给呢，比这个还弄，再这个拼命开呀，阿达，我们的路不跑的呀。喂，要不就我们一百零六迈呀。妈哩妈，来了我妈那里去，俺哩俺来了我住里边喂。哎，要不就妈也跑了，哎，也不跑了，喂。哦，要到呢，我听我老婆听不？哎，妈妈呢？哎，妈听啊，开开说说。好吧，我叫开，开我叫开，我爹跟你商量，来帮你洗脚洗吧呗。我叫开呢，开给我们老太，人家爹有烧饼开的，蛮能说。哦，开开开开。喂，你外婆叫开。开那锅脚还要刮下么多，就那点了点，吃对都蛮来吧。开给那锅脚还那一百多哎，就那第二天烧也是烧就热了呗。热了不了，开开。锅脚开嘞，我们老们呢，开开呢，至少五百，我也拿回来买。要不说呗，开开那锅脚还那哪个啊？不让不那个米嘞？锅脚开开开，不让不那个的阿龙哥来不不米嘞？搞歪锅脚开。Thank you.
ဒီကောမလေးလာပြီလားကျွန်တော်ကမင်းကဆိုဆောင်းနေတော့ခေါ်လေးလာပါရှင်နေမှာပါဆောက်ကြီးအားလုံးပြီးပါတယ်ဒီကောရောက်ပြန်ကရောက်ပြန်လေးဖမ်းပါဟုတ်လားဆောက်ကြီးဟောပါဒီလာသောက်ပြီးလားကျွန်တော်လေးလာပြရတော့တော့ကစားရောင်းအိဆိုကျွန်တော်တို့ဓမ္မတိုက်ကြရတယ်ဒီနေ့လုံးဝမကြည့်လိုက်ရဟုတ်ကဲ့ရသူနဲ့မျိုးဆက်စုဆက်တော်တွေဆိုရင်စကူလာမပြီးဒီကောတော့ဒါဒီဆိုရင်ရောင်းကိုတင်အောင်ဆိုရင
Jana PCD ka do rae lo chin lo pho de ma ka mi. Wei, Sagri, pro ja. Ti tu lo man na ko so. Lo drama ta mu ma la ko. Ti PCD tu de ni ya me mu chi de bo wei. Khan ni ma sa. Sa yui ye chin lo ma de bu, de yan phai so la. Yo ko ti yong su le so yo aing ko sao pi san ne. Dara ta mu ni ka sa si kaot ti si di swan pi ka ba. Si kaot ti. Ho ba. Yo pe so wei. Ti bu trai PCD ko. ဒီဒုတိယတရားရုံးတော့ဟာဝင်ဥစ္စာဆုံးဖိုင်နယ်ရှိလို့တောင်းဟုတ်ပါစားစာကျွန်တော်ပုံစံကားတော့ဘယ်လိုကရုံးရောကွန်ကရစ်စာညီမစိုးခဲ့နိုင်ခေါမတော့ငါဖယ်လို့မလာဝင်ခဲ့စာဒီကကျွန်တော်ရုံးကိုဝန်ကိုတော့နင်းနေပါခါကြီးရှိဖို့ထောင်းလိုက်တပ်တော့ရယ်ဆောက်ကြီးဘုမူးကြည့်ပြီမလားမဟုတ်ပါစားဇာလီမိုင်းရောက်တယ်အေးရပ်ပကရစ်စာလောက်ကဝင်ဟုတ်စရာမူးကြလို့လေအေးပိုက်ဖြူပြီးရေတော့လဲပေါ့ငါเออว่ามาซะโหนอกๆงออิสกะลันบอกเหมาะเอาเว้ยมองรู้ตออดิกะชอราบุริกิเว้ยเอาเว้ยโหซะยุงละยุงเว้ยซะเว้ยโหดิดิกิซะโหแบกเป็นมอลิราทาเอาป่ะซะเอ้มองรู้ตอตออุปขันธ์อยู่เว้ยเอ๊ะตอตอကိစ္စဒီနဲ့ပတ်သက်ပြီးနော်ကိုမေမောစဉ်းစားနေဆိုတော့ဒီလောက်ဆောင်မှာခိုင်ခိုင်ကလော့တရော့ဂရစ်ဘောလာမိကြီးမလဲလို့ရှိပလားခိုင်ခိုင်ကိုမေမောခိုင်ခိုင်ကိုပေါ်စားချီဇာကုန်းနဲ့ခိုင်ခိုင်ဒီမလာရီလူသမားကိုဇာကုန်းနဲ့ခေါ်ဝဲလာဆိုပြီးခိုင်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 သူခေါ်ဝဲလို့ခိုင်ခိုင်မဒီလာခိုင်ခိုင်ထောက်လို့လေကိုမဲမနဲ့နေပူရှင်ဆောင်းပြီးလာဟာကိုတင်အောင်ဆိုလို့ပြောင်းလေကောင်းလို့ဆောင်းပြီးလာဟာအရင်ဟာကငှားလာရင်ဒီငုံငှားလာရင်လောင်များနေရောက်လေဆောင်းပြီးလာဟာရလို့ဒီခိုင်ခိုင်မခေါက်ဘင်းနဲ့အလိုလိုကောင်းလို့ဆောင်းပြီးလေရတာဘလို့ခိုင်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 ဇာကုန်းနဲ့ဒီမှာလာနေရတဲ့လူဒီကိုဒုက္ခရောက်လုံးနေရဆိုလေခိုင်ခိုင်။ဟောကိုမေမဟောဖို့ရှင်ကိုကိုတင်ဟောခိုင်ခေါင်းကျဆိုတာဒီမှာကိုမေမနဲ့ခိုင်ရောက်နေနေစီချုံရဲ့တခါတစင်းကြည့်လာဆိုလေခိုင်မကိုင်းဘူးခေါင်းဝဲလိုက်ဆိုရတမော်ရီလိုလို့ဆိုမဟုတ်ပါဘူး။တမော်ရီလိုလို့ဆိုမဟုတ်ကလေးခိုင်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 အခုခေါင်းဝဲလိုက်လို့ကိုမေမမှာတယောက်တည်းအထီးကျန်ကျန်ရလေအဲ့တော့ဆိုရင်အဖို့ရှင်နဲ့ကိုမေမောနဲ့အဖော်ရအဖို့အဖို့ရှင်မရှိနောက်ပိုင်းမှာကိုမေမောတယောက်တည်းထိကျန်ဆန်ပါတကယ်ကိုမေမောမခိုင်ရှင်နေမလားခိုင်ရှင်နေလေခိုင်ကကိုမေမောနောက်မှာအမေတန်းနေပြီးတော့ဆိုအောင်ဘူးခိုင်ခိုင်ကိုမေမောနောက်မှာအမေတန်းနေလို့အောင်လားနေပြီးတော့အောင်လားไคลาหนูเป็นเนี่ยอ่ะแต่เป็นเนี่ยเปียกเลยเป็นคุณแม่มาแล้วอ่ะหมอเคยใครๆก็กูแม่มานั่นมาไม่ได้นี่พี่ก็สุดกูแม่มาอ่ะเพราะว่าครอบตะซิงเตียวเลยไม่ขอกินเลยกูแม่มานี่เปียกเลยก็ไปเลยกูแม่มาตอนที่ซิงก็ไปให้นี่ด้วยกูแม่มาเว้ยอ่ะอะไรจะก็哎呀那么方便的事还变了对不对呀看看看看一个这高中送来的不用给他那么你比ဘရိုဘရိုအင်ကရောတော့အားလုံးတိကျရယ်ဝေမဟုတ်စင်ရစားပဲ
我啥干？我来过，我来过。